ခင်ကောင်းမြတ်ပါတလားဘုရားရှင်ကောင်းမြတ်ပါတလားဘုရားရှင်ကောင်းမြတ်ပါတလားကောင်းမြတ်တယ်ဆိုရင်တပံပြန်လည်းပြီးလက်ခုပ်တီးပြီးဘုရားသခင်ကိုချီးမွမ်းရအောင်ဟာလေလုယာအိုးဟာလေလုယာဟာလေလုယာဟာလေလုယာဘုရားရှင်တကယ်အောင်ဩเสียဘုရားသခင်ဖြစ်တယ်နော်ခုနကကျွန်တော်တက်တဲ့ခံချက်တွေကြားရတယ်အသက်တာပြောင်းလဲတဲ့တက်တဲ့ခံချက်တွေကြားရတယ်အထူးပင်ရွှေရီလေးရဲ့တက်တဲ့ခံချက်ကြားရတဲ့အခါမှာအအောင်ဩเสียဖြစ်တယ်ဒီလိုမျိုးနမိတ်လက္ခဏာတွေစံစားတယ်ထဲမှာပဲဖြစ်တလားလို့ထင်ကောင်းထင်မယ် ဇင်တိဖြစ်နေစဲဖြစ်တယ်။သင်ယုံနေဆိုရင်သင်မိသားစုမှာနမိတ်လက္ခဏာဖြစ်မှာဖြစ်တယ်။ရွှေရီဆိုလို့ရှိရင်ဒီမှာသူပြောင်းလဲသွားတဲ့ခါမှာသူ့မိသားစုဗုဒ္ဓဘာသာဖြစ်သေးတယ်။ပမာပြသူဆီယာတောက်လမ်းစိတ်ပြီးပြီသူလှုပ်ပြီးတော့ဤဝင်ကြီးလေးတောက်ဝေ ng ှန့်ခိုင်းတာဖြစ်တယ်။ပြောမယ်ဆိုလို့ရှိရင်သူ့ရဲ့လက္ခဏာနည်းနည်းလေးပါ။ဒါပေမဲ့ဖျားသခင်ချစ်တဲ့သားသမီးတွေလုံနိုင်တယ်။အောင်းအောဆီယာကောင်းတယ်နော်။သူ့ရဲ့လက္ခဏာပြောလို့ဆိုရင်ဒီဟာလူတွေတော်တော်များများတော့ယုံမှာမဟုတ်တော့နော်။သူ့ရဲ့လက္ခဏာဒီလောက်သုံးရာဖြစ်တယ်။ စင်ဂ um pues ိုပူနိုင်င <Yeah. S 1> so, ံမ mm ှာအ ਨੇ စုံနဲ့မှပါပါလိမ့်မယ်။ဒါပေမဲ့စင်ဂိုပူနိုင်ငံမှာအဝါမြောက်ဆုံးကသူဖြစ်နေတယ်။အောင်မြင်ဆုံးကျမတို့မှောင်မျိုးတော့မဟုတ်ဘူး။အောင်အောင်မြင်ဆုံးနဲ့မှသူပါနေတယ်။နော်ဝါမြောက်ဆုံးနဲ့မှသူပါနေတယ်။အဲ့ခါမှသူ့ရဲ့မိသားစုကတဲ့ချင်းလက်ခံသွားတယ်။ခုနသူထည့်မပြောလိုက်တာလေးတစ်ခွက်ပါလဲဆိုလို့ရှင်သူအမကဖះးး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 း ဆိုင်ရစီ ಬಿ သွားတဲ့ခါမှာဆိုင်ကောက်ဒီလိုလမ်းဖြောက်มาသွားတာမဟုတ်တောင်ဂုံးနေမှာဂုံးတက်ဆိုလို့ရှင်သွားဆိုင်ကြောက်တွန်းရတယ်ဂုံးစီมาပြန်မြစ်စီးရတယ်အဲ့လိုပုံစံနဲ့ဖြားဆောင်တက်ရတာဖြစ်တယ်တို့သိန်းတော့မတို့ရွာမှာဖြားဆောင်မရှိတိပြုအားလုံးကျမတို့စုတောင်းနေတယ်ကျမတို့ EMC ပနေနေတကယ်ပဲတာနာပြုတ်ဆီရဆီရမှာတော့လွှတ်နိုင်ပြီမှာသိန်းတော့စောက်ဘုတဲ့ဒါကျမတို့စုတောင်းချက်ဖြစ်တယ်မကြာခင်လောက်နိုင်မယ်လို့လဲကျမတို့ယုံကြည်တယ်ဆက်ပြီးစုတောင်းပေးပါ ကျမတို့ဖရားတောင်းလာတာနှစ်နာရီလောက်ဂုံတဲ့ဂုံစင်ဆိုင်ကတွင်းပြီးလာရမှဆိုရင်ဒီမှာဘယ်တော့ရှိမလဲတော့မသိဘူးဆိုတော့ဒီနေ့ကျမတို့ယုံကြည်ခြင်းပါနော်အဲ့ဒါကြီးကြားတဲ့ကောင်မအရမ်းခွန်အားရရတယ်တကယ်ကိုခွန်အားရရတယ်နော်ဒီနေ့ဖရားတကယ်နမိတ်လက္ခဏာကြီးလုတ်နေတယ်အဲ့လိုတကယ်ယုံကြည်ခြင်းမယ့်တကယ်သက်ရှင်တဲ့ကောင်မှာတကယ်ထူးခြားတဲ့နမိတ်လက္ခဏာမြင်ရတာဖြစ်တယ်ရင်ညှစ်ခြင်းမခံရသေးပါဘူးနော်ကြမ်းစာလေးတိတ်နာမလဲသေးပါဘူးဒါပေမဲ့ဖျားရှင်စကားပြောတော့ကြားနေရပြီဖရားရှင်ကျမတို့အများနဲ့စကားပြောနေတော့ဖရားရှင်ဖြစ်တယ် ကျမတို့အများလဲ connection လုတ်ချင်တော့ဖျားသိမ်းဖြစ်တယ်ဒီနေ့ဘာလို့ကျမတို့ဖျားသိမ်းအတန်တော့မကြားရတာလဲသူမပြောလို့လားမဟုတ်ပါဘူးကျမတို့နားကသူပြောတဲ့ဘက်ကမလှဲ့သေးလို့ဖြစ်တယ်ကျမတို့နားမလှဲ့သေးဘူးကျမတို့နားဘဲရအောင်လှဲ့နေတယ်မျိုးကြီးကိုစိုက်နေဆလောင်းဖုံးကကောင်းရင်ပဲမလှဲ့ပဲမျိုးကြီးစိုက်နေမျိုးကြီးຢာတယ်နော်မျိုးကြီးຢာတယ်လောကຢာတယ်ပုတ်ပြက်တတ်တဲ့ຢာတယ်အိုးကြားလို့ကောင်းလိုက်တာကြားလို့ကောင်းလိုက်တာနော် အဲ့လိုမဖြစ်နေတဲ့အခါမှာအထက်ရအရေကျွန်မတို့မကြားနိုင်တာဖြစ်တယ်ဒီနေ့ကျွန်မတို့ဆလောင်ဖုန်းအောင်အထက်ကိုလှည့်ရအောင်နော်မြန်မာပြည်လာတဲ့ဆလောင်ဖုန်းပေါ့လားစင်ကာပူမှာတော့တိတ်မတွေ့ရအောင်ရန်ကုန်မှာဆလောင်ဖုန်းကခစ်စားရတယ်ဆိုတော့မြန်မာပြည်မှာကျွန်မတို့ရဲ့ဒီ internet တွေပေါ့နော်ဆလောင်ဖုန်းတွေအထက်ပဲကိုကျွန်မတို့လှည့်မှာဖြစ်တယ်နှုတ်ပတ်တော်နားထောင်နေချင်းကပါလေဆလောင်ဖုန်းကအထက်လှည့်တဲ့ချိန်ဖြစ်တယ်ဘယ်လူတွေပြောပါအောင်ဆလောင်ဖုန်းအထက်သက်လှည့်ပြီလားလို့နော် လှပြလာเนาะမလှထည့်လို့ရှင်ဝိုင်းငှလှဲ <not S 1> <umba> well ့ပ so, ေးကြပါဝိုင်းပြီးလှဲ့ပို့တော့ဖြစ်တယ်အဲ့ဒါအေးကြည်တာဖြစ်တယ်เนาะကျွန်တော်ဖျားကြောင်းလာတဲ့ခါမှာဟာ Sunday မလို့ဖျားကြောင်းလာတယ်เนาะကျွန်တော်ဒီမှာ Sunday မှာ EMSE တက်နေကြမလို့လာတယ်အဲ့တဘောလောက်နေလာတယ်ဆိုတော့အဲ့လောက်ပဲရတော့မှာဖြစ်တယ်ဒါပေမဲ့ဒီနေ့ကျွန်တော်ဖျားခြင်းဘာစကားပြောမလဲကျွန်မဘာစကားပြောမလဲအဲ့လိုဇလောင်းပုံအထက်ကိုလှဲ့ပြီးတာလာရဲလို့ပါလေအခု အများယယပြီးတော့ဘီအာမင်အများယယတော့ဘီပြောင်းလဲတဲ့တသက်တာတွေမြင်ရပြီးနော်သူဆန်းတဲ့တသက်ေခံချက်တွေကြားနေရပြီးဒုက္ခပတောကိုဟိုနောက်ခြာမြောက်ဖြစ်ဖြစ်တခြင်းအပြင်ဖြစ်ဖြစ်နော်ကျွန်တော်ကြားနေရတယ်တခြင်းစာတာထဲမှာပါတယ်အကုန်လုံးကြားနေရတာဖြစ်တဲ့ဘုရားရှင်စကားပြောနေတယ်တင်နာထောင်လာမထောင်ဘူးလားအဲ့ပုံမှာပဲမူတည်တာဖြစ်တဲ့အာမင်အဲဆိုခွိချိန်မှာလည်းဘုရားရှင်ဆက်လက်ပြီးစကားပြောမှာဖြစ်တဲ့ အတော့ဒီနေ့မနေ့ကမာလည်းကျမတို့နှုတ်ပတ်တရားတို့ပြမာဆုံးအရင်ဆုံးဆက်ကပ်စုတောင်းရအောင်ဖပရားကင်ဂျေဆုတင်တယ်ယနေ့မနေ့ကခရစ်ရှ်လှူဆောင်ခဲ့တော့နမိတ်လက္ခဏာလှူဆောင်နေစေအာမြတ်နဲ့လှူဆောင်အောင်မဲ့အရာပေါင်းများစွာအတွက်ဂျေဆုတင်တယ်ဒီနေ့ chainId လုံးဆောင်လို့ခရစ်ရှ်လက်တော်ထဲမှာပဲဆက်ကပ်အနှံပါတယ်ဝိညာဉ်တော်ဖျက်လန်းပြပါဝိညာဉ်တော်ဖျက်ပို့ဆောင်ပါဝိညာဉ်တော်ဖျက်ခရစ်ရှ်လှုပ်လှုပ်ပါသာသမီများနှလုံးသားများကိုခရစ်ရှ်အတွက် ကောင်းမွန်သောနှလုံးသားများဖြစ်ပေါ်ရန်အိုးကိုရှင်နှုတ်ကပတ်တော်တရားစကားကြားတဲ့ခါမှာအမြင့်တွယ်ရေးပင့်ပေါတ်တော်မြေစီမျိုးစံနဲ့ပြည့်စုံသောနှလုံးသားများဖြစ်ပေါ်ရန်ကိုရှင်လက်တော်ထဲ့အပ်ပါရယ်။တာသမီများရဲ့ကြားနာခြင်းနားဝင်အထက်ရက်ကိုနားထောင်ထားပါရယ်ကိုတော်။အထက်ရက်ကတာများကိုကြားနာဖို့ရန်လည်းပြင်ဆင်ထားပါရယ်။ကြားနာရုံနဲ့မကောက်အသက်တာပြောင်းလဲတော့သူများဖြစ်ပေါ်ရန်လည်းဆုတောင်းဆက်ကပ်ပါရယ်။ တရားနာတော့သူမြတ်တော်မှာပဲတရားတိုင်းကြင့်ကြံရတဲ့သင့်တော်သူမြတ်ဖြစ်ဖို့ရန်ဝိညာဉ်တော်ဖျားဒီဆက်လက်ပြီးမဆာပါမိကြအောင်ယနေ့မနေ့နှုတ်ကပတော်ဝိညာဉ်ကားကျဆက်လက်ဆုံးပါလေဝိညာဉ်တော်ဖျားအူဆောင်ရဲ့ကိုရှင်အောကျွန်အစီခံရင်နှုတ်ရှာပဆက်ကိုသာဗလာဖြစ်တုံပြည့်ရဲ့ဒီအတန်ဝန်လည်းကိုရှင်တုံပြည့်ရဲ့စကားပြောပါမိကြအောင်ဒီချိန်မှာနှုတ်ရှက်ပစ္စည်းတားဆီးချင်သောဆာရမဏတ်နဲ့သူလောက်ရမြောင်လည်းနာဇက်မြေတားယေရှုပြန်လာမယ့်ချီတောင်ရဲ့နာဇက်မြေတားယေရှုနာမည်နာမဖြင့်အောဝေးဆုံးနေအောင်ဆုံပြည့်ရဲ့ ပေးရှာရည်ဒင်းချေနိုင်လုံးစုံကိုကိုယ်ရှိလက်တော်တို့ပြန်လဲ၍စက်ကအနန္တေခါမှာဟိုသာရတ်ချစ်တော်မှုတော့သာရတ်ခင်ယေရှုပြရဲ့နာမ၌ပြန်လဲ၍အနှံကြပါ၏အဖ။အာမင်။ကြချင်းကောင်းမြတ်တယ်။အားလုံးကျမတို့ဘယ်လိုရွတ်မလဲ။နာဝုစမေနှလုံးသား၎င်းဖွင့်မယ်။လောကနဲ့လောကနဲ့ပတ်သက်တဲ့ယာတွေကိုလည်း shutdown လုပ်မယ်။အာမင်။ကျမတို့အစဉ်င်းဖြစ်ပြီးဆိုရင်ကျမတို့သွားရအောင်။ဒီနေ့မှာ ကျမဘာကြောင့်ဝေငှချင်လဲဆိုတော့အချိန်ကတော့နည်းနည်းတော့တူပြီကျမကျမနိုင်ကြည့်ပြီ၁၂နှစ်နာရီပဲရှိသေးတယ်လို့ထင်နေတာတနှစ်ရီဖြစ်နေပြီနော်ဆိုတော့ကျွန်မမြေမြန်လေးသွားမယ်ကျွန်မအမြီလိုက်ရအောင်နော်ဆိုတော့ဒီနေ့မှကျွန်မဝေငှရဆရာတို့အများကြီးရှိတယ်ဒါပေမဲ့ကျွန်မမြေမြန်သွားချင်တယ် to finish work and believe us story တဲ့နော်ပြီးသွားတဲ့အရာ finish ဆိုတာဗာလဲပြီးသွားပြီပြီးသွားတဲ့အရာနဲ့ယုံကြည်သူတွေရဲ့အခွင့်အာဏာဆိုတော့ဘာကြောင့်များဖြစ်လဲ ကျွန်တော်တို့တက်တာပြန်မစစ်ဆေးရအောင်ပြီးသွားတဲ့အရာဆိုလို့ရှိရင်ကျမတို့အဲ့စကားကိုပြောခဲ့လေအမှုပြီးပြီအမှုပြီးပြီเนาะလဝါကာရိုင်ပေါ်မှာယေရှုပြအမှုပြီးပြီလို့သူကြွေးကြော်ခဲ့တော့ဘုရားသခင်ဖြစ်တယ်။ It is finish. It is finished of you လဝါကာရိုင်ပေါ်မှာအမှုပြီးပြီလို့သူကြွေးကြော်ခဲ့တယ်။အဲ့ဒါကလွန်ခဲ့တဲ့ Sunday မှာเนาะကျမတို့ Easter Sunday မှာကျမတို့ဆင်းရဲခဲ့ပြီးပြန်လဲပြီးသတိရအောင်ပြီတော့ပါပြီ။ အဲ့ဆိုသူရေးပြီးသွားတာနဲ့ believers story တိဘာကြောင့် join ထားတာလဲเนาะဖျားတကယေရှုဖျားရဲ့လောကတိုင်မှာပြီးဆုံးသွားတဲ့အရာเนี่ยကျမတို့ယုံကြည်သူတွေရဲ့ခွင့်အာနာအဲ့ဒီအခုဘာလို့ဆက်နေတာလဲစံပိုက်တချို့ကျမတို့ကြည့်ရအောင်ပရမချံပိုင်ဟိရှာယ90ဆက်တော့အင်္ဂလေเนาะကျမတို့ဟိရှာယ90ဆက်တော့အင်္ဂလေလေးဘာပြောခဲ့လဲကျမတို့ပေါ့ပေါ့ပိုက်အဲဆင်းနေရှိလားမသိဘူးเนาะ ကြည့်စစ်ဒီမှာစမ်းစာလေးမဟုတ်တယ်မှာကျွန်မတို့ကြည်မယ်ဟေးရှာရ93အငယ်လေးကျမတို့စမ်းဆောက်ပါလို့ရှင်တွေ့တဲ့လူကပြမဆုံမြင်မြင်လေးဖတ်ပေးလိုက်ပါအာမင် အာကျမတို့မိုက်ကိုအာတက်ရောက်ပေးပေးပါအာမက်လင်းမအောင်ကြောက်မိုက်ပေးပေးလိုက်ပါနော်ကျမတို့ပြန်ပြည့်နောက်ထပ်ပြန်ပြည့်ဖတ်ပေးပါဒို့တော်လေချို့သူဒီငါတို့အနာယောဂဝေဒနာများကိုယူတင်ဆောင်ရွက်လည်ဤဒံခတ်တော်မူခြင်းကို၎င်းဘုရားသခင်ဆုံးမ၍နှိမ့်ချတော်မူခြင်းကို၎င်းခံရတော်သူဖြစ်သည်ဟုငါတို့သည်ထင်မှတ်ကြပြီ Amen ဒါဟေရှာငါးဆယ်တော့အငဲလေးဖြစ်တယ်။ပေမတဲ58မှာလဲထိုးအရာ ਉਹ ပဲဟေရှာရကြတဲ့မှာပြောထားရဲ့အရာကိုပြန်ပြီးကိုးကားထားတာဖြစ်တယ်။အဲ့အရင်နောက် Now First Peter 224ကိုကျမတို့ဖတ်ရအောင်။အဲ့ကကတော့ကျမတို့အားလုံးအလို့ရလောက်တယ်လို့ကျမထင်တယ်။နော်ကျမတို့ဘသူတွေ့လေကဲတွေ့တဲ့လူမြ мян လေးမလင်းဝါတွေ့ရဆို First Peter 224ဖတ်ပေးပါ။베두 over supra ප්‍රමසෝඛන්ජි ညအငဲ26 ငါတိ <Amen. S 3> mm ု့ဒီအပြစ်နဲ့ဆိုင်သောအရာ၌အသေးဖြစ်၍ဖြောက်မှတ်ခြင်းအရာ၌အသက်ရှင်စီမိအကြောင်းငါတို့အပြစ်များကိုကိုယ်တော်တိုင်းတစ်တိုင်မှာခံတော်မူပြီးဒဏ်ချက်တော်များအားဖြင့်သင်တို့သည်အနာပျောက်ရရှိကြ၏အာမင်အဲ့မှလဲကျွန်တော်တို့တွေ့ရတယ်ငါတို့အပြစ်နဲ့ဆိုင်တဲ့အရာမှာအသေးဖြစ်ပြီးတော့ဖြောက်မှတ်ခြင်းအရာမှာတက်ရှင်တော်သူဖြစ်မိကြောင်းယေရှုခရစ်ကပါလဲတစ်တိုင်မှာခံခဲ့ပြီးသူခံရတော့ဒဏ်ချက်တော်အဖြင့်သင်တို့သည်ဘာလဲအနာပျောက်ရရှိကြတယ် မြန်မာကျမ်းစာမှာအနာပြောက်လက်ရှိတယ်လို့ပြောတယ်အင်္ဂလိပ်ကျမ်းစာမှာ by his right လို့ရေးထားလဲ you were here နော်သူပြောတယ်သူရဲ့ဒဏ်ချက်ဖြစ်တဲ့အနာပြောက်ပြီးတာဖြစ်တယ်အာမင်အဲ့ဒါကလေဝါကတိုင်မှာပြီးဆုံးသွားတဲ့အရာဖြစ်တယ်အဲ့အတွက်ကြောင့်ကျွန်တော်တို့ကိုဖျားရှာ authority ပေးထားတယ်အဲ့ဒါက Luke 10:19နော်ရှေးလူကခင်မှာခန်းကြီး30ငယ်79ဖတ်ပေးပါ မြမြလေးဖာသေးဗာလုထဲနိုင်တယ်တော်ပတ်သူတွေ့ပြီလေခြင်းတို့များကိုနိုင်ရတော့ခွင့်တကူကိုငါပေးမိတင်းတို့ကိုအဘယ်ဘေးမှမညှင်းဆဲရအာမင်တင်းတို့ပါလေရန်သူ၊မွေကိမိောက်တွေနိုင်ရတဲ့ခွင့်ဖျားရှင်ပေးတယ်ဘယ်ဘေးမှမညှင်းဆဲရဘူးအာမင်ဒါပသူတွေကိုဖျားရှင်ပေးထားတာလေကျမတို့တွေဖြစ်တယ် ကျမတို့ကိုပေးထားတဲ့အာတော်ရတီတွေဖြစ်တယ်ဆိုတော့ဒီနေ့ကျမတို့ပြောချင်တာပါလေဖိယားသခင်ရဲ့တအားတော့ဆင်ဆစ်ဖြစ်တော့ယေရှုဖြာလေဝါကတိုင်မှာမိษွေတဲ့ကျမတို့တွေလှူဆောင်ခဲ့တယ်လှူဆောင်ခဲ့တဲ့အမှုပြီးွားတဲ့ခါမှာအဲ့လောက်အာတော်ရတီတွေကျမတို့တွေရောက်ရှိလာခြင်းဖြစ်တယ်နော်ဒါဆိုကျမတို့နောက် chapter 2ကိုကျမတို့မဖတ်တော့ဘူးအိမ်ရောက်တော့ကပြန်ဖတ်ပါနော်ကျမတို့ဆက်ပြီးသွားမယ်နောက်ထပ်အဲ့ဒါဆိုလို့ရှိရင်စာထဲမှာပြန်ကြည့်တဲ့ခါမှာဗာလဲဆိုတော့ ယေရှုဖျားက second adam ဖြစ်တယ်နော်ယေရှုဖျား second adam ဖြစ်တယ်အဲဒါတော့ तू ကဒီ log account ကြွာလာတဲ့ခါမှာလေပထမ adam ကရှုံးရှုံးသွားတဲ့အရာတွေကိုပြန်လဲပြီးရရှိဖို့တက်သူရောက်ရှိလာခြင်းဖြစ်တယ်ဒီမှာတွေ့ရနော် Jesus the second adam came to establish what first adam has lost နော် no, that is the kingdom authority နော်ဆိုတော့ယေရှုပြဒီလောက်ကပြန်ကြွလာတဲ့ခါမှာပထမအာဒံလူသားအာဒံကယန္တုဖြစ်တဲ့စာတန်မာနဆီမှာရှုံ့ရှုံပြီးပျောက်ဆုံးသွားတဲ့အရာကို second adam ကပြန်ပြီးယူဖို့အတွက်ရောက်ရှိလာခြင်းဖြစ်တယ်ဆိုတော့အဲ့ authority ကန no, ော် reclaim back and given to the body of christ အဲ့ရှုံ့ရှုံသွားတဲ့အခွင့်အာဏာကိုယေရှုပြပါလေလောကဓာတ်တိုင်တည်းကနေပြန်ပြီးယူတယ် UPA authority တူဘုသူပေးလေ body of christ ခရစ်တော်ရဲ့ကိုယ်ခန္ဓာကိုပေးတယ် ခရစ်တော <dividends> <plat> <ized> ်ကိ nah <Christopher> you know re <shared> ုခန္ဓာဆိုဒီနေ့ဘယ်သူတွေလဲကျမတို့တွေဖြစ်တယ်ခရစ်တော်ကဥကောင်းဖြစ်တယ်ကျမတို့ကကိုခန္ဓာတော့ထဲမှာပါအစိပ်ပိုင်းနေဖြစ်တယ်ခရစ်တော်ရဲ့ကိုခန္ဓာကိုသူပြန်မြေပေးထားတာဖြစ်တယ်ဒါပေမဲ့တဲ့เนาะ but man cannot bind himself have dominant till god had dominant over man ဆိုတဲ့ခါမှာဟုတ်ပြီကျွန်တော်ဖျက်ရှင်ပေးထားပြီကျမပေးထားပြီဆိုတော့ကျမတို့ကိုခန္ဓာကိုသွားလို့မရဘူးဒီအတော်တဲ့ဒီခွင့်အာနောက်ကျမတို့ကိုခန္ဓာကိုမရဘူး ဘဲချိန်မရလေဖရာတကယ်ကျမတို့ပေါ်မှာအုပ်ဆိုးပြီးတဲ့အခါမှာကျမတို့အိဖရာတင်အုပ်ဆိုးချက်နေဒီခွင့်နာစည်းထွက်သွားမှာဖြစ်တယ်အာမင်အဲ့တော့ကျမတို့သဘောပေါက်လို့ရတယ်အဲ့ဒါပါလဲတော့ချက်ဟုတ်ပြီယေရှုပြလူဘကတဲ့မှာတေးခမ်းပြီးကျမတို့ဒီခွင့်အာနာတွေပေးသွားပြီပေးသွားခွင့်အာနာဘဲရဖြစ်လဲဖရာတကယ်အုပ်ဆိုးခြင်းကျမတို့ဝေခံပြီးတဲ့အခါမှာအုပ်ဆိုးချက်စည်းထွက်သွားမှာကျမတို့ဖရာတင်အုပ်ဆိုးခြင်းကိုဝေမခံဘူးဆိုလို့ရှင်ဖရာကြီးအုပ်ဆိုးချက်ကျမတို့ပေါ်မှာမရှိဘူးဆိုလို့ရှင်ဘယ်လိုဖြစ်သွားမလဲအဲ့ဒါ ဘလို့ဖြစ်သွားနိုင်လဲတခြားစားတိုင်းအုပ်ဆိုချင်း جما ောက်ထက်ဝင်လာမယ်ဂျန်နဲ့ညာတခုဝင်လာမယ်ဘာလို့လူကအများတဲ့အထဲမှာ vacancy ရှိတယ်အေ vacancy ပြားကိနေပြည့်ွားနေလားပြားကိနေမပြည့်ဝဘူးမပြည့်ဝဘူးဆိုခဲလို့ရှင်းပါလေဝိညာဉ်ဆွဲလာပြီးနေရာယူသွားမှဖြစ်တယ်ကျမောက်ထဲမှာနေရာနေရနေရာရှိတယ်လူတိုင်းထဲမှာနေရာရှိတာကွက်လပ်ရှိနေတယ်အဲ့ကွက်လပ်ကိုမဆွေတည်နေပါလေဖြည့်နေတယ် ဖယားသခင်နဲ့ဖြည့်နေလားသူရဲ့နှုတ်ကပတရားတော်နဲ့ဖြည့်နေလားမဖြည့်ဘူးဆိုလို့ရှိရင်ဗါလဲဂျန်တဲ့အရာတကောဖြည့်ဝါမှာဖြစ်တယ်ဒီနေ့တိတ်အဲ့ကွက်လောက်ကိုကျမတို့ဖယားသခင်နဲ့ဖြည့်တယ်ဖယားသခင်အုပ်ဆိုးခြင်းကျမတို့ခံယူလည်ဆိုလို့ရှိရင်ခုနပြောတဲ့အော်ธอရတီတဲ့ကျမောက်ထဲဆီထွက်တောင်းမှာဒီအော်ธอရတီကကျမောက်ထဲမှာဆီထွက်ဖို့တဲ့မိတ်ဆွေဖယားသခင်အုပ်ဆိုးခြင်းကိုခံယူွက်တွေ့လို့ရတယ်အာမင်ဟုတ်ပြီကျမတို့နောက်ထပ်တစ်ခုသွားရအောင်

solo だバレພະຍາທິຄິນກາແດຈມາລະກູແດຈມາລະແຕ່ອະຕຸຈົ່ງເລເວີອໍຮິດເວີເດຫນົກກະບັດຕໍ່ມາຊີໄດ້ນະຍາກະຈມາລະປົກເຊີນແດພະຍາທິຄິນພິດແດອາເມນໂຕແດໂຕຫນົກກະບັດຕໍ່ຫາຈມາລະຢາຊີໄດ້ນະແປມິຊາໄປແດພະຍາທິຄິນເຫມົາກະເກດິນຊင်းຫຍາຕໍ່ເຢຊູຫຍາຕໍ່ກ້ອງແຍງດີລໍກောက်ຊຶ້ງຈວາລະແດພະຍາຊິນຫນົກກະບັດຕໍ່ໂຕນິຍາມາໂຕຊີປີດາອາດໂຕຈມາລະພະຍາທິຫນົກ သူရဲ့ရှိပိတာ level ကိုကျမတို့ရောက်အောင်ပို့ချင်တယ်ဖခင်ဖြစ်တဲ့။ Amen. level ကဖခင်ညုတ်ပတ်တော်ကဒီလိုဖြစ်မယ်ဆိုဒီလိုဖြစ်ရမှာဖြစ်တယ်။ဖခင်ညုတ်ပတ်တော်ကဒီလိုပြောတာပဲငါတို့ကဒီလိုပဲယုံကြည်တယ်။ No no အဲ့ဒါမဟုတ်ဘူး။ညုတ်ပတ်တော်ကဒီလိုပြောနေတာပဲငါတို့ကတော့ဒီလိုပဲတက်ရှင်ချင်တယ်မဟုတ်ပွဲတာ။ဒီနေ့ဖခင်ကလည်းကျမတို့သူရဲ့ညုတ်ပတ်တော် level ကိုပို့ဆောင်နေတယ်ဖခင်ဖြစ်တဲ့။ Amen. အဲဆိုဘေးမှာရှိတဲ့လူပြောပါဖခင်ညုတ်ပတ်တော်ရဲ့နေရောင်ရောက်အောင်သွားရအောင်လို့နော်။ ဘုရားရှင်နှုတ်ကပတ်တော်ရဲ့နေရောင်ရောက်အောင်သွားရအောင်အဲ့နေရောင်ဘုရားရှင်ပို့နေတာဖြစ်တယ်။အာမင်အဲ့လိုလုပ်ဖို့အတွက်ကျမတို့ဘာလုပ်မလဲ renew your mind နော်ကျမနှလုံးသားအသစ်ပြုပြင်ရမယ်ဒီနေ့အစနေစပြီးတော့ဘုရားရှင်ကပြောနေလေယောမခန်းကြီးစနစ်တစ်ခုလုံးကျမတို့ပြောနေတယ်ဗါလဲစိတ်နှလုံးသားအသစ်ပြုပြင်ပြီးပုံသဏ္ဍာန်ပြောင်းလဲခြင်းယောက်ကြပါအဲ့ဒီနေရောင်ရောက်ဖို့ဒီကျမတို့နှလုံးသားပြင်ဖို့လူဟောင်းစိတ်ဟောင်းကြီးနဲ့ကျမတို့တွားလို့မရအောင်လူသစ်စိတ်သစ်နဲ့နေပါ ပါသောနေရာတစ်ခုတက်တော့မယ်ကျွန်မတို့ level တစ်ခုတက်တော့မယ်เนาะ level တစ်ခုတက်တော့မှာဆိုရင်ပုံစံပြောင်းပြောင်းရတော့တယ်အသက်တော့ပြင်ဆင်ရတယ်မြန်မာပြည်ညဒီကျွန်မတို့စင်ကာပူလာတဲ့ခါမှာမြန်မာပြည်ဆိတ်တတ်ကြီးနဲ့လာလို့ရလားမရဘူးအဆင်မပြေဘူးဒီရောက်လို့ရှင့်เนาะလာလို့မရဘူးအဲ့လိုပြောမြန်မာပြည်မကောက်မှုလို့မဆိုတော့သူနေရာနဲ့သူအယမ်းဆင်ပြေတယ်ဒါပေမဲ့ဒီမှာကောက်တော့မျိုးဖြစ်တယ်เนาะအလုတ်ပြောင်းရင်တောင်ပါပဲအလုတ်တစ်ခုနဲ့တခုမတူဘူးအလုတ်ရှင့်ကြောင်းနဲ့ကြောင်းမတူဘူးအလုတ်သဘောချင်းမတူဘူး ပြင်းစင်ပြီးသွားတယ်စိတ်ကိုပြင်းပြီးသွားတယ်အတက်တောင်ပြင်းစင်ပြီးသွားတယ်ထုံနီးသူဆိုဘဲဘုရားရှင်လို့ရောအလိုတော်ရှိတဲ့နေရာရောက်ဖို့အတွက်ဒီမှာအတက်တောင်ပြင်းစင်ပြီးသွားဖို့အတွက်ဖြစ်တယ်အာမင်ဆက်ပြီးသွားရအောင်အဲ့ဒါဆိုလို့ရှင်ဖယားတက္ကရာယေရှုပြောက်ဒီလောကကိုစေလွှတ်လိုက်တာပါလေကျမတို့အပြစ်တွေနဲ့ကျမတို့အနာရောဂါတွေယူဆောင်သွားဖို့အတွက်ဖြစ်တယ်အဲ့ဒါကြောင့်ပြောရတယ်ဒီမှာအနီလေးနဲ့ရေးထားတာကိုကြည့်ပါ Healing is not what they take place human body healing is what took place at the cross amen jemma chin lo pyo de kha ma khu su thong pi lo chanaw jemma twar de jemma jemma twar so jem maw di ko khan na ma phit ne de yaw so lo da mho bu tiket jemma chin so lo wa kat dai ma nipaw 2000 lo phit khe de yaw pyo ni chin phit de ti yet jemma che lo wa kat dai paw ma pye song twar pi bi amen jem maw lo de kha de le kae tin chin paing go be yu de jemma chin ma yu แกตินชิมไพงลงเกเรหนิบ้องน่ะถองมาเยชูพยาคติ่นซาอภิชโกยูซองต๊าบี้สอจม่ายงล่ะยงเนแกติ่นชิ่ยะดะล่ะอะห่าซิงยะเลยเนาะเจ๊ะมาชินแล้วเยชูพยาคก็ลงเกเรหนิบ้องน่ะถองมาหลัวกะต่ายมาติ่นเจ๊ะมาชินด้วยยูซองปี้ต๊าบี้ยงล่ะติ่นขุเจ๊ะมาปี้ตาหุล่ะสีค้านลิดต๊ามาบ่สยามะเยเปนดอลิเลต๊อกออกมาบ่อะลุบ่ผิ่บปูล่ะจม่ารึบ่เจ๊ะมาบ่ซอเฮ้ๆเปนดอเปนมาเลยเฮ้สีค้านป่นดีล่ะ မဟုတ်ဘ yes. so ူ <laughs> းလားကဲတင်ချင်းကိုကျမတို့ယုံနေဆိုရင်ကျမ်းမာခြင်းတွက်လည်းကျမတို့ယုံရအောင်တစ်ချိန်တည်းမှာပြီးွားတာဖြစ်တယ်ယေရှုပြးနှာခါခွဲပြီးမလို့ဘူးဟုတ်တယ်နော်ကျမတို့ကဲတင်ချက်တစ်ခါလို့တဲ့ကျမ်းမာခြင်းတွက်တစ်ဖြည်းဖြည်းလေးလို့တော် slow motion နဲ့လို့တဲ့မဟုတ်ပါဘူးကဲတင်ချက်ကို tin ယုံရဲတယ်ဆိုရင်တဲ့ကျမ်းမာခြင်းတွက်လည်းယုံရဲပါအာမင်ဖျားချဲ့လဲ့တူတက်တေပြပါမှဖြစ်တယ်အခုဒီနောက်ဆုံးတော့ကာလတော့မှကျမတို့တက်ရှင်နေပြီအချိန်သိပ်မများတော့ဘူး ရှ VII ိတဲ့အချိန်မှာတကယ်ပဲတက်ရှင်ရအောင်เนาะအချိန်တအားမြန်တယ်မနေ့တက်ဒီနေ့ပို့ပြီးမြန်နေတယ်เนาะဒီနေ့တက်မနေ့ပြန်ပို့ပြီးမြန်မှာဖြစ်တယ်ကျွန်မဆိုတပတ်တပတ်ဘယ်လိုကုံသွားမှမသိဘူးမတိတဲ့အချိန်မှာစာနေရောက်သွားပြီမတိတဲ့အချိန်မှာစနေနေ့ဟာသုတောင်းလာတော့မယ်ဟုတ်မတိစနေနေ့နောက်ကပတ်တော့ဝင်ကားတော့မယ်ဟောတပတ်တပတ်ဘယ်လိုကုံသွားမှမသိဘူးထုံနီးသူဆိုပဲမတိတဲ့အချိန်မှာကျွန်မတက်တယ်လေကြီးကြီးသွားတာဖြစ်တယ်မတိတဲ့အချိန်မှာယေရှုပြပြန်ကြွလာမယ်ညရဲ့အရင်နေဝါတာဖြစ်တယ် ဒီနေ့တင် ready ဖြစ်ဖို့ရေးကြည့်တယ်။အဲအဆောင်ပါလဲ။ကြက်မချင်းဆိုတာအခုမှကျမတို့သုတောင်းမှဖြစ်လာတာမ။အိုးသုတောင်းပဲကြက်မချင်းရောက်မဟုတ်ဘူး။ကျမတို့တကင်ဒုက္ကပတောရရပြောမယ်ဆိုလို့ရှင်လုံခဲ့တဲ့နှစ်ပေါင်း100ထောင်မှလဝါကတိုင်ပေါ်မှာကြက်မချင်းရပီးသားဖြစ်တယ်။အဲ့ဒီကိစ္စစာတန်ရဲ့ကောင်းချိတ်ပြီးသားဖြစ်တယ်။ယေရှုပြသေးချက်နဲ့ရှင်မြန်ထားမြောက်တခါမှလည်းစာတန်ရဲ့ကောင်းညံ့ညံ့ချိတ်ပြီးသားဖြစ်တယ်။အာမင်။တင်ုံကြည်ရဲသလား။ယုံကြည်ရဲတယ်ဆိုရင်ယုံကြည်တဲ့တိုင်းကျမတို့ကိုတက်ရှင်ရအောင်။

မမြင်ရဘူးကျွန်မကြည့်မလို့အပေါ်ညာဘက်မြင်ရ哦ဒီ쪽ဒီနေ့မှာရှင့်မှာตาနှစ်ယောက်ဆက်လို့ရှိရ哦တခါတော့ပို့လို့တီရှတ်တွေနဲ့စင်တို့နီးပါအမွားညီကိုနီးပါဝတ်လာကြတယ်ဒါပဲမြင်ရတာဒါပဲသူထဲမှာဘာရှိလဲကျွန်မတို့မြင်ရလားမမြင်ရဘူးဒါပေမဲ့တခုတော့ရှိနေတယ်ဘုရားသခင်ဝိညာဉ်ရှိနေတာဖြစ်တယ်အာမင်ဘုရားသခင်ဝိညာဉ်သူတို့မရှိခဲ့ခင်တုန်းကဘာရှိလဲမထင်ရှင်းတဲ့ဝိညာဉ်သူတို့ထဲမှာရှိခဲ့တာဖြစ်တယ် အခုဘုရားသခင်တန်ခိုးဝိညာဉ်တော်နေရာယူလိုက်တဲ့ခါမှာတန်ခိုးဝိညာဉ်တော်ကျင်းဝတ်တဲ့ဗိမာန်လေးဖြစ်လာကြတာဖြစ်တယ်။အာမင်။အာမင်ခဏလေးမတည့်ရပြပါအောင်။တန်ခိုးဝိညာဉ်တော်ကျင်းဝတ်တဲ့ဗိမာန်လေးအေးဖရားရှင်လက်ခုပ်ကြီးချီးမွှမ်းရအောင်။အာမင်။အခုကိုခန္ဓာတွေအိတ်တွေဖြစ်သွားပြီနော်။ဗလမောင်တွေပြဖို့မဟုတ်တော့ဘူးနော်။ဘယူတီခရင်းတွေမစ်ယူနီဗာစီတီတွေမဟုတ်တော့ဘူး။ဖရားတဲ့တန်ခိုးဝိညာဉ်တော်ကျင်းဝတ်တဲ့ဗိမာန်ဖြစ်သွားပြီ။အာမင်။ဒီမှာဆက်ပြီးသွားမယ်။ ဒါဆုလို့ရှိရင်နောက်ဒီကနောက်မိကွန်းတစ်ခွတသိမ့်မယ် what does god want to do in our life okay number three, no? <Amen. S> 3နော်။ဘာလှုပ်ခြင်းတာလဲဆိုရင်ဖခင်တခင်ကဘာလှုပ်ခြင်းတာလဲ?ဂျမားတို့အ동ပြုတ်ခြင်းနဲ့ဖခင်တခင်ဖြစ်တယ်။ဂျမားတို့အ동ပြုတ်ပြီးလှုပ်လှုပ်ခြင်းနဲ့ဖခင်တခင်ဖြစ်တယ်။အာမင်။ဘေးမှာရှိရလူပြောမှာမိဆွေကိုအ동ပြုတ်ခြင်းနဲ့လိုပြောရအောင်။အတော့ရှင်မတဲ့ခန်းကြီး၆16 19 20မှာဘာဘာပြောလဲ။သင်တို့လောကမှာခြင်ောင်နေရာကောင်းကင်မှာခြင်ောင်မယ်။လောကမှာသင်တို့ဖြေလွတ်တဲ့ရာကောင်းကင်မှာဖြေလွတ်မယ်။ ဘသူကခြင်ောင်ချင်းဖြည့်လို့ချင်းဘသူကလှုပ်နေတာလေ။ကျမတို့လှုပ်နေတာ။ကျမတို့လှုပ်နေတာခွင်အာနာရပြေးသွားတဲ့အခါမှာ။တင်ခြင်ောင်နဲ့ညာနော်တင်လောက်ကမှခြင်ောင်နဲ့ညာကောင်းကင်မှာခြင်ောင်ပဲ။လောက်ကမှတင်ဖြည့်လို့တဲ့ရပါလေ။ကောင်းကင်မှာဖြည့်လို့မယ်။ဘသူကလှုပ်နေတာလေခြင်ောင်ချင်းဖြည့်လို့ချင်း။ကျမတို့လှုပ်နေတာ။ဘသူကဖြင့်လေကျမတို့အဆူရတန်ရှင်သောဝိညာဉ်တော်ရဲ့ဒကိုအဖြင့်လှုပ်နေတာဖြစ်တယ်။အထဲမှာတန်ရှင်သောဝိညာဉ်တော်ရှိလာတဲ့အခါမှာအဲ့ပြေကျမတို့လှုပ်နေတာဖြစ်တယ်။အဲစော ကျမတို့အောက်မှာရေးထားတယ် without god we cannot without man god will not อืม without god we cannot တွေ့ရလားမသိဘူးနော်ဒီအောက်ဆုံးစာကြောင်းမှာ without god ဖျာတိကင်မပိုင်ကျမတို့မလုပ်နိုင်ဘူး without man god will not okay without god we cannot without man god will not ဖျာတိကင်မပိုင်ကျမတို့ဘာမှမလုပ်နိုင်ဘူးဒါမဲ့ကျမတို့မပါဘဲနဲ့ဖျာရှင်လောက်မလားမလုပ်ဘူးမလုပ်ဘူးကျမတို့မပါဘဲနဲ့ဘယ်သူမှမလုပ်ဘူး ကျမသားတွေထိုင်နေတယ်နော်ကိုမျိုးမြင့်ဆိုမပါဘဲနဲ့ဖျားပါမှာလုံမှာမဟုတ်အုံပြုတ်ချင်တယ်ဖျားတခင်ဖြစ်တယ်အာမင်အာမင်ကျမတို့ဖျားရှစ်တုံ့ချင်တယ်နောက်ဆက်ပြီးတွားမယ်အာโอเค the next uh power point ဒါဆုလို့ရရှင်နောက် number 4နော် answer 1 by 1ကျမတို့တွားနေတယ်အဲ့လိုပြောတဲ့ခံမှာတဲ့ the power is not something we have but something god have by the power of holy spirit in us အဲ့လိုပြောတဲ့ခံမှာအဲ့တကူကျွန်တော်បាញ់သွားပြီး ကျမပိုင်းတော့ဘယ်ကျမတကိုးရှင်ရင်းဖြစ်သွားပြီ။ नो नो မဟုတ်။ကျမောက်တဲ့မှာတကိုးရှင်နေမဟုတ်ဘူး။အဲ့တကိုးကဘရည်နေလာတယ်လဲဆိုဖယားသခင်ရှိတဲ့တကိုးဖြစ်တယ်။တန်ရှင်တော့ဝိညာဉ်တော့ဖြစ်ကျမောက်အထဲကနေကျမောက်တော့အ동ပြူပြအလုလုနေတာဖြစ်တယ်။ဆိုတော့အဲ့ဒါတကိုးလုနေတာပါလေဖယားသခင်ခုနောပြောတာမှန်ပါတယ်ဖယားသခင်လုနေတယ်ဆိုတော့မှန်တယ်။ဖယားသခင်လုနေတယ်ကျမောက်တစားပလာဖြစ်အ동ပြူနေခြင်းဖြစ်တယ်။အတော့အရေးကြီးတဲ့ point ပါလေ The point is not what you possess but who possess you အဓိကချက်ကပါလေတင့်စီမှာဘာရှိနေလဲမဟုတ်ဘူးတင့်ကိုဘယ်သူပိုင်နေလဲတင်ပါးတွေပိုင်နေလဲမဟုတ်ဘူးနော်အဓိကချက်ကတင့်ကိုဘယ်သူပိုင်တယ်လဲတီတီကဘေးနားမှာရှိတဲ့မိစေမေးဘာတင့်ဘယ်သူပိုင်တယ်လဲလို့မေးရအောင်တင့်ကိုခင်မွေးနေမှာမပိုင်ပါတင့်ကိုဇနီးတယ်မှာမပိုင်ပါလက်စွပ်တွေဝတ်ထားပေမယ့်အိမ်နောက်ပြုတ်ပြေးတာလူတွေတင့်ကိုဘယ်သူပိုင်တယ်လဲဆိုဇနီးတယ်မေးရင်ခင်မွေးတာငါပိုင်တာပေါ့ မဟုတ <S preach ers> ်ပါဘ so so, ူ네းเนาะဘာသ so, so, ူប៉ៃတယ်လဲဘုရားသခင်ប៉ៃတယ်တင့်ကိုဘသူប៉ៃတယ်လဲအဲ့ဒါယေကြီးတာဖြစ်တယ်တင့်ကိုဘသူပိုစက်ဖြစ်နေလား evil spirit ကပိုစက်ဖြစ်နေလား holy spirit ကပိုစက်ဖြစ်နေလားအဲ့ဒါယေကြီးပြီတိုင်းအဲ့ဒါယေကြီးတာဖြစ်တယ်เนาะကျမောက်ထဲမှာပါရှိနေတယ်ကြ개ကျမောက်သွားရအောင်တီဟာတဲ့တကယ်နဲ့ ನೇ ရရာဖြစ်တယ်ဒီနေ့ကျမောက်အချိန်တိတ်မရှိဘူးမြန်မြန်လေးသွားနေတာဖြစ်တယ်เนาะကြိုးစားပြီး absorb လုပ်ပါနောက်ထပ်တော့မယ်ဒီမှာ now phya the king jmaot ta ta ma ba lo chin le no we are designed to take back what the enemy have stolen amen satan ye kho swar lay jmaot pyan yu bo twat phit de ait tw phya the king pyin sin pay tharar phit de we are to heal the sick raise the dead and cleanse the leper ma jamma lay lu jamma chin pay me no te do tu shin myan thar myo sin me nu na swae de tu pyauk kin sin bo tw phya the king twun kho tharar phit de jmaot kho tharar phit de Amen. But do I feel it? Then she know we need not to go up into the mountain. Look down on my feet. Amen. Okay, set me down, eh? I don't know so much. God is looking for someone to recite and manifest his power to extend his kingdom and destroy the work of the enemy. Do you? I don't know. Do you see what I'm saying? I don't know. I don't know. အမျို <TP> းသ huh um ားတယောက်တော့မျိုးသမီးတယောက်ရှာနေတယ်။ကဘာပေါ်မှာဖြစ်ခဲ့ revival တွေကြည်ပါ။ note ချခြင်းနေကြည်ပါတယောက်အပြင်ဖြစ်တယ်။တယောက်အပြင်ဖြစ်တယ်။အဲ့တယောက်ကိုဖျားတကရှာနေတယ်။အဲ့တယောက်ဗင်ဖြစ်နိုင်နေတယ်။ဒီမှာထိုင်နေတဲ့သူဖြစ်နိုင်နေတယ်ဖျားရှင်ရှာနေတာ။ Singapore နိုင်ငံက note ထဖို့အတွက်မြန်မာပြည် note ထဖို့အတွက်ဖျားတကရှာနေတယ်။သင်ဖြစ်နိုင်နေတယ် တင်ဖြစ်နေတယ်ကမ္ဘာပေါ်မှာဖြစ်ခဲ့ revival တွေနော်တကယ်လို့ထားခြင်းတွေကိုပြန်ပြီးကြီးတဲ့ခါမှာတရားဥဖြาศင့်တ ống ပြည်တာကွာတမိုင်းတွေခရစ်ယာန်တမိုင်းတွေမကြွန့်ခြင်းမစွန့်ထားလိုက်ပါကျွန်မတို့ဒီပုံကိုပဲကြည့်ပါဣတိလာလူမျိုးဂျုံခမ်းရဣဇေဘတ်တွေထောက်ဆောင်မှုတဲ့ဖြาศင့်မောရှေအောင်တ ống ပြည်တာအာမင်လူပေါင်း9000ချင်းမွေးမှုအတွက်ဖြาศင့်ဒီလူကလေးငယ်တွေအ ống ပြည်တာ မုံငားလို့နဲ့ငါးနဲ့ကောင်။သဲလာတဲ့ကလေးကတော့အုံပြေးလိုက်။ဒီနေ့ဖျားရှာရှာနေတယ်။ရှာနေရတော့သူတင်ဖြစ်မလား။ဘုရားသခင်ရှာနေရတော့သူတင်ဖြစ်မလား။ဘုရားသခင်ရှာနေရတော့သူတင်ဖြစ်မလား။ဒီနေ့ဖျားရှာရှာနေတယ်။ကျွန်မတို့ခနာစုတောင်းရအောင်။ hallelujah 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 oh, ။အိုဘာပြေဂျေဆုတင်နေ။ ကိုရရှင်ပြအဖဖျားရဲ့နိုင်ငံတော်ကျဲပြတ်မှုရန်စာရမဏ္ဍရဲ့တကိုးတို့ချိုးခွင်းွင့်စာရမဏ္ဍရဲ့တကိုးခြုံငင်းစေမှုရန်အဖဖျားတခင်နေလူတယောက်ကိုရှားနေတော့ကြောင့်ခြေစွတင်တယ်ထို့သူကိုကိုရရှင်ရဲ့အုံပြုရဲ့အမျိုးသားဖြစ်စေမျိုးသမီးဖြစ်စေကိုရရှင်နိုင်ငံတော်တကိုးရှင်လက်တော်မှာရှိတော် တကူကြည့်တော့လက်နဲ့သာဖြစ် correction နဲ့အုံပြမဲ့ဖြစ်တော်ဆောင်ကျေဆွတင်တယ်ဒီနေ့ correction ရှောက်ဖွေနေတော်တို့ကျွန်တော်ဂျမဖြစ်ဖို့ရန်ဒီနေ့တက်တော်ဆက်ကကြပါတယ်ဒီမှာရှိတဲ့ correction တာသမိမြတ်နှလုံးသားထဲမှာရှိတဲ့လောကနဲ့ပတ်သက်တဲ့အရာများ哦ဒီနေရာမှာ correction နှုတ်ပတ်တော်ကိုကြားနိုင်ရင်လည်းဒီနေရာမှာခြေမုံ့ဖြင့် correction အတန်တော်ရှိရ ချီယာကရိုရှင်အလိုရောရှာကောက်ငင်ပဲကောစင်မြလှဲ့၍အလိုရောရှာတတ်တော်သူဝိညာဉ်ဆောင်စားတတ်တော်သူများဖြစ်စေပါကရိုရှင်ထဲမှာချီးထွား၏သူရဲ့ level နဲ့တက်ရှင်နေခြင်းမို့ပဲကရိုရှင်နှုတ်ကပတ်တော် level နဲ့တက်ရှင်တတ်တော်သူများဖြစ်စေပါကရိုရှင်နှုတ်ကပတ်တော် level ထဲတောင်းတမိများဆွေးခေါ်ပါကိုရောဆွေးခေါ်ပါဂျေစုတင်ဒီနေ့ကရိုရှင်နှုတ်ကပတ်တော် level ထဲတောင်းတမိများအရောက်တိုင်းကရိုရှင် ရဲ့ခေါ်ပါကိုရှင်းလက်တော်ထဲကိုအပ်ပါလေခေါ်တော့ဒီမှာထိုင်နေတဲ့လူအကြီးဆုံးကလည်းငွေဆုံးတိုင်အောင်ခရိုရှက်အုံပြပါနောက်ဆုံးတော့ကာလာမှာခရိုရှက်တွေတကယ်ပဲအုံပြချင်းနေဆိုတော့တသမီပဲခန်းစားရတော့ကြောင့်ကျေစွနေတယ်ဒီနေ့မှဖဖျားကျွန်တော်အုံပြပါကျွန်မအုံပြပါကျွန်တော်ကျွန်မ crochet 3တော့ခံဖို့တည်းကျွန်တော်ဒီမှာဆက်ကချင်ပါတယ်ဆိုတဲ့လူတွေရှိ ው လားပါ။ Oh ပပရကင်းအားလုံးနှလုံးသား crochet တို့ထိနေတော့ကြည်စုတင်နေ crochet နှိုးစော်နေတော့ကြည်စုတင်နေ